ဘူးဒီအနန္တတကူရှင်အရေးကိုခိုရလိမ့်မည်သာရဖျားဒီငါခိုလုံးရငါဤရဲတိုက်ငါကိုးစားသောဖျားပြင်ဖြစ်တော်မူသည်ဟုငါပြောဆို၏ပတ်တော်သောနောက်ပတ်တော်ကြီးချမ်းသာပြီးရောက်တဲ့ဖျားဒီတာရီကောင်းပြီးပါလေအာမင်အခုကျွန်တော်တို့အခွင့်ဆုတောင်းတို့ကျွန်တော်ဆရာမင်းကနေကျွန်တော်တို့ကိုဆုတောင်းပေးမှာဖြစ်ပါရဲ့နော်အစီအစဉ်အားလုံးဆုတောင်းကြည့်အားလုံးဖျားလက်ကျွန်တော်ကြီးတာလီမီတို့ပေါ်မှာအများရန်ကြောက်တော်မူတယ်โอ้พระภิกขุจิโรเจ้าตายารุญญะนิกิเฉยมาอเมญเล่นแลมะเทมะแปลได้พระภิกขุยินขอไปจีเจ้าญีกูหมองมะแมเนตุเสียตะมาแมเนตุดาจอกมะเนยาพั่วยอพั่วโอ้พระภิกขุยินปิสินปิระตวยจิโรกุโนชีม่วนเดไอชินมิตาสุมาขอไปจีติอะยาติจนเราญีกูหมองมะมะลายอกด้วยเมตตาปะจะบาระจูโรอคักขะติผิดจะบาระพระภิกขุยินมีซ้ํามีผิดบาระเจ้าพระภิกขุยินตัดฉินโนพะยาผิดเดกะตโนพะยาโนผิดเดดูโรตุโอပဲစစ်စလို့ဖျားရဖြစ်တယ်တယောသူကိုရှင်လို့ရှင်စီလို့ယေရှုဖျားဖြစ်တယ်။ तू ကပြဿနာတွေအလုံးစုံပူပင်ခြင်းအလုံးစုံခက်ခဲခြင်းအလုံးစုံသူ့ထံကိုယူဆောင်လာတာ။ तू ကချမ်းသာပေးမယ်လို့ तू ကတတိပေးထားတာဖြစ်တယ်။
ီမိသားစုတွေကြုံတွေ့ရတယ်လို့ပဲကျွန်တော်တို့မိသားစုထဲမှာလည်းအဲ့ဒီလိုမျိုးတင်းမင်းအရေးဝမ်းမောတော့ခြံထဲဆိုအဖြစ်ပြက်နေတယ်ကြုံခဲ့ဘူးလေဒီလိုမျိုးပဲဆူတောင်းတဲ့ခါမှာအော်ဟိုရလုံမြောက်ချင်းကိုဖျားတခင်ကပေးခဲ့တဲ့တက်တူတွေရှိတယ်ရှိခဲ့တယ်ဆိုတဲ့အကြောင်းလည်းအားပေးချင်တယ်ဒီလိုအဖြစ်ပြက်မျိုးကဒီမိသားစုထဲပဲခံစားရတာမဟုတ်ဘူးကျမတို့ကိုယ်တိုင်ကလည်းမိသားစုထဲမှာအဲ့လိုမျိုးတင်မင်းအရေးဝမ်းမိုးတဲ့စိုးရင်တဲ့အမှုရာကြုံခဲ့ဘူးတဲ့ဒါပေမဲ့ဒီလိုမျိုးပဲဆူတောင်းတဲ့အခါမှာမိသားစုတဲ့အမေရိကန်ဖျားတခင်ကဖြစ်ဟိုလွတ်မြောက်စီမှာဖြစ်တဲ့စိတ်နှလုံးထဲမှာယုံကြည်တဲ့အတိုင်းကိုဟိုစာပေါ့နော်မမ်းမြောက်ရခြင်းအခွင့်ကိုဖျားတခင်ကပေးမှဖြစ်တယ်တဲ့ဒါပေမဲ့အတူတူကအင်းညာတို့ဆူတောင်းတယ်အမေတန်းကလည်းအတူတူပဲအဘယ်မှုကိုမြစိုးရင်ချင်းရှိပဲအရာရာလားဒီလိုဆိုချင်းလို့ဆိုဆူတောင်းပတ္တနာပြုတော်အားဖြင့်ဒီလိုတောင်းပန်မှုကိုအရာရာကိုဖျားသခင်အားကြားချောက်ကြတော့သို့လို့ပြုနေတဲ့မြတ်တဲ့မမီနိုင်တော့ဖျားသခင်ရဲ့တရှိသည်ဒီရှိခွင့်အားဖြင့်ဒီလိုဆိုဆုံးမှုကိုဆောင်ပါတော်မူအာမင်ဝန်လေး၍ပင်မသောသူအပေါင်းကိုမှတ်ချန်သောသူနာကြသောငါသည်ချမ်းသာပေ၏ငါသည်တင့်ကိုမစွန့်ပြည့်၍မထားကပ်ကပါဆုံးပြီးတဲ့အပြင်နဲ့အတူတူမြင်ရတဲ့ရှင်ဆိုရင်တော့မြေသားသမီးရောက်တဲ့အချိန်ကိုချစ်တော်မူသောဆူရရှင်ကြီးတို့ကိုချီးမွမ်းပါတယ်ကိုရောပြားကြီးရဲ့ကျေးဇူးတော်ကြောင့်အဝတ်ကိုရောပြားကြီးချစ်တဲ့မိသားစုများကိုဝန်လာရောက်ပြီးတော့ကိုရောပြားကြီးကိုကျေးဇူးကနောစနာကတော့ဒီနောက်ကတည်းကတော့ဘုရားရှင်ကဆက်ပြီးမှရပါတယ်။ဒီနေ့ကတော့ဘုရားရှင်ရဲ့တရားကိုပြောပြချင်မှသာဘုရားရှင်ရဲ့ကိစ္စကိုပြောပြချင်တယ်။ဘုမဆာချင်းကသူ့ဆက်မှာပြောပြချင်တယ်။သူကလာတော့နေ့ရက်ဖြစ်ကြောင်းတတိယဘုခဲလေးကိုကျေးဇူးကိုချီးမွမ်းပါတယ်ဗျ။လူခဲတော့ရဲ့အနေငယ်တဲ့မိသားစုစုလို့ဒီအိုးစိတ်ကပြမချင်းဆိုရင်ချင်းချင်းနဲ့ကြောက်ချင်မှုရကြုံပြခဲ့ရပါတယ်။တို့တော်ညာလည်းကိုတော့ဖျားသခင်ကိုမဆာချင်းရှင်ကိုတော့ဖျားသခင်ကိုလွတ်မြောက်ချင်းရှင်ကိုတော့ဖျားသခင်ကိုအောင်မြင်ချင်းရှင်ကြောင့်တော့ကြောက်ခံတဲ့နာမမေရှင်နာမတော်ဖြစ်တယ်လို့ဆိုရတော့ဒီလိုပဲဒါတော့ဆက်လာပြီးပြချပါလား။ကျွန်တော်ကတော့ဖျားသခင်ကိုဖျားသခင်ကိုမဆာချင်းရှင်ကိုတော့ဖျားသခင်ကိုအောင်မြင်ချင်းရှင်ကြောင့်တော့ကြောက်ခံတဲ့နာမမေရှင်နာမတော်ဖြစ်တယ်လို့ဆိုရတော့ဒီလိုပဲဒါတော့ဆက်လာပြီးပြချပါလား။ကျွန်တော်ကတော့ဖျားသခင်ကိုဖျားသခင်ကိုအောင်မြင်ချင်းရှင်ကြောင့်တော့ကြောက်ခံတဲ့နာမမေရှင်နာမတော်ဖြစ်တယ်လို့ဆိုရတော့ဒီလိုပဲဒါတော့ဆက်လာပြီးပြချပါလား။ကျွန်တော်နဲ့ဒီကက်ကပါဆုံးတာအတူပါရှိတော်မူသောဖျားကြီးကြောင့်သူတို့ဝန်ခံလဲကိုရောဂျေဆုတော်ကိုချီးမွမ်းကြပါ၏ဒီမြတ်တော်မူသောရှင်ကအမှုရောက်တဲ့အခါမှာကိုရောကိုယ်တင်နာပြုတော်သူကိုရောဖျားကဘာသာမီးကိုရောကိုယ်တော်ကြီးတော်ကဒီနေ့ချီးခိုင်နိုင်တာဟိုပစ္စည်းဆိုရှယ်မီဒီယာကိုရောအလိုရောမရှိပါကိုရောအလိုရောဒီကောင်းကင်ဘုံကပြစ်ဆုံးတဲ့သူကိုရောတဲ့ဘုံမှာပြစ်ဆုံးမှာကြောင့်ယေရှုနာမနဲ့ဆုတောင်းတာဖြစ်ပါ၏ဘုရားဖျားကြီးနောက်တဲ့မှာချက်ရှိတဲ့တော်ကိုဒီကိုရောရဲ့ဆိုရင်လည်းပုံပန်နေတဲ့ရှိပါ၏ကိုရောဖျားကြီးရဲ့ချက်ရှိတဲ့ပါတယ်ဝန်ထမ်းချက်ရှိပါတယ်ကိုရောဖျားကြီးကိုရောဖျားကြီးရဲ့အောင်ဆောင်ချက်တွေပါစီတော်ဆရာတို့ပါဘုရားကိုရှင်ရဲ့မြင့်တဲ့ချမ်းတက်တက်ပြုတ်ဝပါကြောင်းယေရှုနာမနဲ့ဆုတောင်းကြပေးပါဘုရားရှင်ရဲ့မြင့်တဲ့ချမ်းတက်တက်ပြုတ်ဝပါကြောင်းယေရှုနာမနဲ့ဆုတောင်းကြပေးပါဘုရားရှင်ရဲ့မြင့်တဲ့ချမ်းတက်တက်ပြုတ်ဝပါကြောင်းယေရှုနာမနဲ့ဆုတောင်းကြပေးပါဘုရားရှင်ရဲ့မြင့်တဲ့ချမ်းတက်တက်ပြုတ်ဝပါကြောင်းယေရှုနာမနဲ့ဆုတောင်
အတူတူကဆုတောင်းကောင်းကြီးပေးကြပါ යි ကျေးဇူးရှင်ဖာထာမဆက်တော်ဘုရားသခင်အာမင်ကဲအပြည့်အနေကိုတော့ဒီလိုချီးမွမ်းမယ်ဒီကနေ့ဆက်လက်ဆုတောင်းမယ်နော်